ပြကာဖီတွေနဲ့ဖဲချဖို့တွင်ကျွန်တော်တို့ကိုပဂီပေါင်းရင်အောက်မှာအုံထုတ်ပါဆောင်းပြီးပေါင်းတယ်အဲ့တော့အုံထုတ်ခေါင်းပေါ်မှာရှိနေခြင်းဟာလေအစ္စလာမ်ရဲ့အမှတ်သားပါဒီအုံထုတ်မှာလေကာဖီအုံထုတ်နဲ့ရှင်လူယောမဖြစ်သွားရင်အဲ့ဒီအုံထုတ်ဆောင်းခြင်းမပါအုံထုတ်ကလည်းပုံသဘောလို့ရှိတယ်ဟဲ့အုံထုတ်ရှာအုံထုတ်ပါအုံထုတ်ညာအုံထုတ်အဲ့တော့ကိုဆောင်းတာတော့အုံထုတ်ပြီးအင်္ဂလိပ်ရဲ့အုံထုတ်ကာဖီရီယာအုတ်ထုံးနဲ့ရှင်လူယောမဖြစ်သွားရင်အဲ့ဒီအုတ်ထုံးကိုဆယ်မန်ဆောင်းခြင်းမပိုင်ဘူးအဲ့တော့မုဆယ်မန်အုတ်ထုံးပဲမုဆယ်မန်မုန်းဆိုင်ရှိရှိမရှိရှိကုရ်တာဝွေ့ဝွေ့မဝွေ့ဝွေ့မုဆယ်မန်မှရင်ခေါင်းပေါ်မှာအုတ်ထုံးအမြဲရှိရနမတ်ဖတ်တဲ့ချိန်ဆောင်းတယ်လို့နမတ်ဖတ်ပြီးအပြည့်ရောက်လဲဆောင်းထားရအုတ်ထုံးဆိုတာဘာကိုခေါ်လဲခေါင်းပေါ်မှာဆောင်းတာကိုအုတ်ထုံးလို့အဲ့တော့ကျွန်တော်တို့ပရိယထွက်လာတဲ့အုတ်တော့ကိုချုပ်ပြီးတော့ဘယ်နဲ့ထဲလိုက်လဲအိတ်ကတည်းကအဲ့ဒါကျွန်တော်တို့ဇွားလိမ့်ဇလုံလုံးအုတ်တော့ကိုတက်တက်ကျွန်တော်တို့ကဇလုံလုံးလက်မပတ်နဲ့လက်ပတ်နိုင်ကိုချုပ်ပြီးခြေထောက်မှာပတ်တရားကလားလက်ပတ်နိုင်ကိုခြေထောက်မှာတွက်ပတ်လိုက်ဒီလိုဟာဇွားလိမ့်ဖြစ်သွားတယ်လို့အုတ်ထုံးခေါင်းမှာဆောင်းရတဲ့အုတ်တော့ကိုချုပ်ပြီးအိတ်ကတည်းကထဲလိုက်သူလည်းဇွားလိမ့်အဲ့တော့အစ္စလာမ်ဆိုတာအဝေးကနေကြည်ပြီးတီးဖို့လွယ်လွယ်တီးဖို့ကြည့်အဲမုန်းဆိုင်မထားသေးရင်ဘောင်းပေါ်မှာအုတ်ထုံးဆောင်းသွားပါဟဇရတ်အီမာမ်ဂဇာလီရာမတ်တူလာရလေးတခင်ပါရီရာလေးအုတ်ထုံးဆောင်းပြီးအပြင်ကိုသွားခြင်းဟာလူမောလူမြတ်များရဲ့အမှတ်အသားဖြစ်ပါတယ်အုတ်ထုံးမပါဘဲအပြင်မှာပတ်ခြင်းဟာဖာရှစ်ဖာဂျီရ်များရဲ့အမှတ်အသားဖြစ်ပါတယ်အဲ့ဒါရှိုက်တူကာဒရ်ဂျီလာနီရာမတ်တူလာလေးတခင်မင်းရှိအုတ်ထုံးဆောင်းထားခြင်းဟာشرافت کی علامت ہے مومیت چھے یا امتا پھر بارے اوٹھو مساؤں میں نیجن ہا فساق اور فجار کی علامت ہے فاسق فاجر نے امتا پھر بارے اوٹھو مساؤں جی ہا اور اوٹھو تھا دا نماز تھے مارا مو نماز اپیے مارا ما پھر بھی اوٹھو بابا میں پھر میں بابا مسئلہ شیر دے پیو جائے نی جائے اکیوے အရေးပေါ်ပရိပြေးလာရင်းနဲ့နမတ်ဘတ်ဖို့ရောက်လာရင်းနဲ့အုတ်ထုတ်မပါလားအုတ်ထုတ်ကိုတော့လေးစားအုတ်ထုတ်ဆောင်းခြင်းကိုတော့လက်ခံအဲ့ဒီတော့အရေးပေါ်အကြောင်းအုတ်ထုတ်မိပြီးမဆောင်းမဲဖတ်မိနိုင်ဒီနမတ်ဘီလာကရာဟ်ဂျာအစ်မကရူမဖြစ်သေးပိုင်ဒုဟာမရှိပိုင်မကရူလည်းမဖြစ်ဘူးတို့တော့မလိုပါဘူးကွာဗမာပြည်မှာနေတာပဲအုတ်ထုတ်ဆောင်းเสียမလို့ဘူးအင်းကြီးပြင်ထုတ်เสียမလို့ဘူးအုတ်ထုတ်မဆောင်းလဲပိုင်တာပဲဆိုတော့တကူးတက်ကအုတ်ထုတ်ကိုစွတ်အုတ်ထုတ်ကိုလွတ်တယ်စွရင်အရင်နမတ်မကရူတဟရီမီဖြစ်မကရူတဟရီမီဖြစ်တဲ့ဒီနမတ်ပြန်ဖတ်ရမှာပါကျဘယ်ချိန်လဲပြီးပြီတကူးတက်ကမလိုပါဘူးกว่าဆိုရင်အုတ်ထုတ်မဆောင်းရင်ဟုတ်ဖွဲ့လို့အတိမြင်တဲ့ဘွဲ့အုတ်ထုတ်ဆောင်းရမလို့အုတ်ထုတ်ကိုတမင်တကာချွတ်ပြပြီးနမတ်ဖတ်ဒါကျွန်တော်တို့ကိုပြောင်းဖို့အတွက်ချွတ်ပြလိုက်ဟာရပါတယ်ပြီးအင်းကြီးကထဲထဲပြလိုက်ပြီးတော့ပုံကဒီနိုင်ငံရဲ့သူတို့ကလည်းဝစ်ပြလိုက်ပြီးတော့ဒီပုံစံနဲ့ဖတ်အေးမင်းတို့အဲ့ဒီလိုဖတ်တယ်လို့သုဒ္ဓဘာပမာလို့ဖတ်တယ်လို့တင်ရင်လည်းအဲ့ဒီလိုပဲလားတင်လည်းလိုပဲလားမိသကြောကမုဆလမန်ကဘာစတန်မနေရမပေးရမိတယောပြည့်ကာဖီရလို့တယောပြည့်သူ့အလောင်းကိုမကန်ရရေမချိုးပေးရသူ့ဂျရာသာမှာမပါရဗမာလို့ခုတ်ဘာဖတ်တယ်ဟာဒီသ်လက်မခံတဲ့လူတမန်တော်ကြီးစွန့်ကိုလှောင်နေတဲ့ပြောင်းနေတဲ့လူကတနီးရတဲ့သူတို့ပြောင်းနေတာလှောင်နေတာဟာကုတာဝါလာရင်းကြီးနောက်အရဘီတလုံးနှလုံးဘွရှုလောက်ပြပြီးလည်းပါတက်ပြီးတော့အာလီမင်မင်ပြည်ရာဆဲရင်အဲဒါဘယ်ဟဒီသ်ပါလဲဒါဘယ်ကုရ်အန်ဘယ်အာယတ်ဘလောက်မှာပါလဲအဲအုတ်ထုံးဆောင်တာဘယ်ဟဒီသ်မှာပါလို့လဲကုရ်အန်လည်းမပါလို့လားအစရှိတယ်ဟမ်နည်းနည်းပါပါလူအမြင်ရှိတယ်ဖလောင်းကျင်တယ်ဆိုတော့ဒီလိုလူတွေတည်သွားရင်ဂျနာသာမှာမပါအောင်သူတို့နာမည်ရှိမှမုဖတီတပီးခေါ်ရင်ကိုနိုင်ကဗီရာတဲ့ဘသူလက်ခံကမခံကဟဒီသ်မြင်သူကြီးနန်စားရှိမှဗမာနန်စားရှိမှာမုဖတီဆာလုံးတက်ခေါ်ခြင်းဂုဏာရီကဗီရာမုဖတီမဟုတ်ဘဲနဲ့မုဖတီလိမ့်လာတာ
အတူတော့ကိုကအတိမတ်ပြုပေးလိုက်ခြင်းမုဖ်တီနန်ဇာတက်ပြီးခေါ်လိုက်ခြင်းဟာသူနိုင်ငံကိုကိုကပါလိန်ပြီးထောက်ခံပြီးတွေ့ကိုပါလူနိုင်ကြီးလိန်သူဒီဖာစစ်ဖာချင်းဆိုတော့အုတ်ထုတ်ဆောင်းလာမှာအစ္စလာမ်ရဲ့အမတ်သားပါတမန်တော်ဆလ္လာလ္လာဟူအလัยဟိကိုရော်တိုင်းအုတ်ထုတ်ဆောင်းတယ်ထိုနည်းကောင်နဲ့တမန်တော်ဆလ္လာလ္လာဟူအလัยဟိပဂရီပောင်းတယ်ပဂရီဆောင်းတယ်တမန်တော်ဆလ္လာလ္လာဟူအလัยဟိဝဆလ္လမ်အရိဒာနဲ့တမန်တော်ဆလ္လာလ္လာဟူအလัยဟိဝဆလ္လမ်ဝိဒ်အဝေစားရမှာကြာတယ်ကြာတယ်ခြုံတယ်ခြုံရဲတယ်ဒီလိုခြုံတာနဲ့ပြူတာနဲ့ခေါ်တာမဟုတ်ဘာမှမခြုံတာဘူးဒီကကြာတယ်ခြုံတယ်ခြုံပြီးနေတာလေအဲ့ဒီခြုံတယ်ပုံစံကပဲပုံတယ်လေဟာဂျီလေဟာဂျ်သွားရင်ဝိဒ်တဲ့အဟရမ်ရပုံအဟရမ်ဝိဒ်တယ်မို့အဲ့ဒီအဟရမ်ရပုံစံကတမန်တော်ဆလ္လမ်အလัยဟိဝဆလ္လမ်အဲ့ဒီလိုခြုံပြီးနေခဲ့တဲ့အချိန်တွေလေရှိဟာဂျ်မလုပ်ဘဲနဲ့ဒီတိုင်းချိန်ပါလေအဲ့ဒီအဟရမ်ရဝတ်စားတာဘယ်သူရဝတ်စားလဲဟာဇတ်အစ္စရာဟိမ်အလัยဟိဆလ္လမ်ရဝတ်စားဘယ်သူဝတ်ခဲ့တဲ့ဝတ်စားလဲဟာဇတ်အစ္စရာဟိမ်အလัยဟိဆလ္လမ်အဲ့တော့အစ္စရာဟိမ်အလัยဟိဆလ္လမ်ရဝတ်စားကိုမြန်လို့ပြီးတမန်တော်ဆလ္လမ်အလัยဟိဆလ္လမ်ကိုတော်တိုင်းလေကြာတယ်ခြုံတယ်အဲ့တော့ကျွန်တော်တို့လည်းကြာတယ်ခြုံရင်ဆွန်နဲ့ကြာတယ်ဟာလဲအစ္စလာမ်ရဲ့အဝိစားထဲမှာပါတို့တို့အဲ့ဒီကြာတယ်ရဲ့ခြုံတယ်ရဲ့အယောင်ကြီးဘာသာကြတစ်ခုခုကြီးတိတ္တဘာသာရဲ့အယောင်ဖြစ်နေအဲ့ဒီအယောင်နဲ့ခြုံတယ်ခြုံလိုက်လို့ကိုယ်လည်းအဲ့ဒီလူမျိုးတဲ့ကလို့ထင်သွားရရင်အဲ့ဒါဆိုအဲ့ဒီကြာတယ်အဲ့ဒီခြုံတယ်ခြုံရင်မပိုင်လို့အဲ့ဒီခြုံတယ်ခြုံရင်မပိုင်တော့ဘူးကိုယ်ကဝင်လိုက်တာတော့ခြုံတယ်ပဲကြာတယ်ပဲတို့တော့လည်းအယောင်ကတခြားဘာသာတစ်ခုခုရဲ့တိတ္တအယောင်ဖြစ်နေတယ်တိတ္တအဝိစာဖြစ်နေပြီးတွေ့အဲ့ဒီလိုအယောင်အဲ့ဒီလိုကြာတယ်ခြုံပဲမရှိဘူးအဲ့တော့တမန်တော်ဆလ္လာလ္လာဟူအလัยဟိဝဆလ္လမ်ကြာတယ်ခြုံခဲ့တယ်တမန်တော်ဆလ္လာလ္လာဟူအလัยဟိဝဆလ္လမ်ကမီးစွဲတယ်ကမီးစွဲတာဒီရှိုင်းကြီးကိုပြောတာဒီဆိုင်ကိုလည်းပြောတာမဟုတ်တမန်တော်ဆလ္လာလ္လာဟူအလัยဟိဝဆလ္လမ်ဝတ်ခဲ့တဲ့ကမီးကူတာရင်ပတ်မှာအကွဲပါဒီအောင်မှာမကွဲရင်ပတ်မှာအကွဲပါသမားဆလ္လာလ္လာဟူအလัยဟိဝဆလ္လမ်တခါတလေအရင်ပတ်အကွဲကိုဖြင့်ပြီးတော့နေလေရှိသမားဆလ္လာလ္လာဟူအလัยဟိဝဆလ္လမ်လက်တခါတလေဒီလက်အာစတီအစအပွားရင်ဝိတာရှိတယ်တခါတလေကြက်ကြက်လေးဝိတာလည်းရှိကြက်တာသမားဆလ္လာလ္လာဟူအလัยဟိဝဆလ္လမ်ဘလောက်ကြက်တယ်ဝူဇူလုံးဖို့အတွက်လက်ဒီလိုမလိုမရဝူဇူလုပ်ဖို့တခါလေးပါလို့ရတယ်လက်ကိုဒီကိုပြောင်းပြန်ပြန်ထုတ်ပြီးတော့အောက်ကနေလက်ကိုထုတ်ပြီးဝူဇူလုပ်ရတဲ့အခါကြီးလည်းရှိဆရာတမန်မြတ်ဆလ္လာလ္လာဟူအလัยဟိဝဆလ္လမ်ကမီးစ်ဝတ်ခဲ့တယ်ကမီးစ်ကိုတာရပုံနာကရင်ပတ်မှာအခွဲပါတယ်အရှိကဒူးအောက်ဖြစ်တယ်တခါလေးတမန်မြတ်ဆလ္လာလ္လာဟူအလัยဟိဝဆလ္လမ်ခရီးသွားရင်ဒူးအပေါ်လောက်တိုတဲ့ကိုတာဝတ်ပြီးသွားတာလည်းရှိခရီးမှာအရှိလမ်းမှာကြောင်တော့မဝတ်တော့ခရီးဆိုတော့ပေါ့ပေါ့ပါပါသွားခရီးဆိုတာဒုက္ခရောက်ဆိုတော့အိမ်မှာနေတဲ့အခါမျိုးကျတော့ဒူအောင်ရောက်တဲ့ကူတာသမဏေဆလ္လမ်အလัยဟိဝဆလ္လမ်ဝိလေရှိဒါကမီးစ်ကူတာတော့ဒါသမဏေဆလ္လမ်အလัยဟိဝဆလ္လမ်ဝိတဲ့လုံးကြီးပါဂျာမာအကြောင်းပါဂျာမာဝိမဝိမဒီအကြောင်းလေးတော့တဲ့ကျန်နေတဲ့အချိန်ကျော်သွားပြီအဲ့တော့ရှေးပတ်မှာဆက်ပြီးသမဏေဆလ္လမ်အလัยဟိဝဆလ္လမ်ဝိတဲ့အဝိစားကြီးအကြောင်းလက်စုပ်အကြောင်းဆွဲကြိုးဝိလို့ပိုင်အဆအဆုံးပေါ်တော့သမဏေဆလ္လမ်အလัยဟိဝဆလ္လမ်ဝိတဲ့အရာတွေကိုလာမောပေါ်မှာဆက်လက်ပြီးပြေပြာပါမယ်ဝါအာခိရဒါဝါလုံးအလ်ဟမ်ဒူလ illah